ဆင်ပြေနေပါပြီလို့တီတီငြိမ်ငြိမ်ပြောနိုင်ဖို့ဘယ်သူမှအထူနိုင်ခဲ့တဲ့ပြောလဲခြင်းတွေရှိခဲ့တယ်ဘယ်သူမှနားမလည်ပေးနိုင်ခဲ့တဲ့ကြေကွဲခြင်းတွေရှိခဲ့တယ်ဘယ်သူမှမမြင်နိုင်ခဲ့တဲ့မျက်ရည်စားတွေရှိခဲ့တယ်တကယ်တမ်းတော့လေကိုရာဟိပဲဆွဲထုတ်ထားခဲ့ရတဲ့ခါပြီးပွဲနေ့ရက်တွေရတာပြီးတော့လေပြီးခဲ့ပါပြီ